ခလာတို့ပြည်သူလူထုတွေသိသိမိပြည်သူလူထုတွေကျွန်တော်တခုပြောပြမယ်ခလာတို့တက်မတော်ယူပဲမမုန်းနဲ့စစ်သားတွေကိုမမုန်းနဲ့ခလာတို့အခြေခံကြကြအတွင်းကြကြနဲ့ပြည်သူပေါ်မှာဘသူတွေကရက်ဆက်နေရလဲဘာလုပ်နေရလဲဆိုတော့ခမားတို့စဉ်းစားခမားတို့ကျွန်တော်ပြောမယ်အခုတိုင်းပြည်2021ဖေဖော်ဝါရီလတရနေ့ကနေစဖြစ်တဲ့ပြဿနာကခမားတို့အိန္ဒာကျော်စင်တို့ပြည်ဒီဦးတို့လူမင်းတို့ပြောတယ်ခမားတို့အခုတွေ့လားဟမ်အိန္ဒာကျော်စင်တို့ပြည်ဒီဦးတို့လူမင်းတို့လှုပ်ပေးလိုက်တာနော်လှုပ်ပေးလိုက်တာကျွန်တော်ပြောရင်စိတ်တူတာအဲ့အကြောင်းလေးပြောရင်နော်လှုပ်ပေးလိုက်တာခင်ဗျားတို့ပြည်သူလူထုတွေဘယ်ဒုက္ခရောက်တာမဆုံးသေးရရှိတယ်အခုဒီလာဝကတွေဒီဟာတွေပေါ့နော်လာဝကတွေပတ်စပို့ရုံးဝဟာတွေတော်တော်များတယ်ပေါ့နော်ဟိုဟိုဖြည်းသီးတွေပေါ့နော်ပြီးရင်ပောက်ကွက်ရတွေရှောက်လို့တာဗျာသိလားပေါက်ကရရှောက်လို့လဲဆိုတာလုံးတဲ့လူကိုပြောတာဗျာမလုံးတဲ့လူတော့ကျွန်တော်မပြောပါဘူးဟိုကိုကျွန်တော်ကပြောတာအမှန်တရားကိုပြောတာလေလုံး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 တဲ့လူကခံပေါ့မတတ်နိုင်ဘူးလေလုံးရင်ပြောမှာပဲတိုင်းပြည်ကိုချုပ်မင်းလုံးတဲ့လူလုံးလည်းပြောမှာပဲပြောရဲတယ်နော်မိုးကောင်းကင်ဒီဒူးနဲ့တက်တိုက်ရဲတယ်အမှန်တရားကိုပြောမယ်ဆိုလို့ကတော့ခမကတူးမှမကြောက်ဘူးနော်ဟိုသူများကိုမစဲဘူးသူများကိုမရိုင်းဆိုင်ဘူးသူများကိုမစော်ကားဘူးသူများကိုမနာလို့မဖြစ်ဘူးသူများပြောတဲ့အရာတွေကကျွန်တော်အတွက်လည်းမဟုတ်ဘူးကျွန်တော်တို့အတိုင်းကျွန်တော်နိုင်ငံကျွန်တော်လူမျိုးတွေပြောလဲဆိုအချိန်မျိုးပြောအဲ့ဒါကျွန်တော်တို့ကနားထောင်ပေးမယ်ကျွန်တော်နားထောင်ခဲ့တဲ့နှစ်ကအခု2021ဖေဖော်ဝါရီလကျွန်တော်ပြောပြတာကျွန်တော်ဒီအာနာမသိငင်နေရကျွန်တော်ကအာနာသိတော့မှာဆိုတော့ကျွန်တော်အာနာထိတော့မှာဆိုတော့ကျွန်တော်သိတယ်ကျွန်တော်သိလို့ကျွန်တော်တငယ်ချင်းတွေနေရာတွေဝါရာတွေပြာတာတွေစိမ့်တာတွေကျွန်တော်မသိဘဲနဲ့ကျွန်တော်သတိပေးခဲ့ဘူးတဲ့အာနာကျွန်တော်ကတော့ဒါအမှန်တရားကိုပြောတော့ဟိုဘောနော်ဟိုဦးမယောင်လည်းနှာတပြားဒေါ်အောင်ဆန်းစုကြည်တဲ့နှာတပြားတာတယ် तू ကအာနာသိနေဆိုလို့ရှိရင် तू ကဖွဲ့စည်းပုံခြေခံဥပဒေကိုဖျက်ရတော့မှာလေပြဿနာတက်ပြီအဲ့မှာသိမလားအဲ့တော့ तू ကတကယ်တော့ဒီဦးမယောင်လည်းမထင်းနေဗျာသိလားအုံတော့ခေါင်းလည်းဗျာအဲ့ဘဲကဟိုတဲတဲပြောတာတော့ဒါလူငယ်စကားပြောတာအဲ့ဘဲဆိုတာအဲ့ဘဲကြီးကမိုက်တယ်သိလားအာနာသိနေလို့မပြောဘဲနဲ့အာနာထိနေလှုပ်ချလိုက်တာဒါပေမဲ့ကျွန်တော်တို့ကြိုတိတာကတပတ်ဆယ်ရလောက်အတွင်းမှာကျွန်တော်တို့ကြိုတိတာအာနာသိမ့်မယ်ပဲတိတာဒါပေမဲ့ဟိုတကယ်ဟိုဟာမှာထွက်ပေါ်လာတဲ့အချိန်ကျတော့အာနာထိမ့်တာလို့လုတ်ပလိုက်တာကြာတာနဲ့ထဆင်တူနေတိတာအဲ့မှာဒေါအောင်ဆန်းစုကြည်လက်တာပဲဒေါအောင်ဆန်းစုကြည်ကလည်းတကယ်တမ်းပြောရင်းတာเนาะကျွန်တော်လမ်းကြောင်းနဲ့ပြောင်းနေတယ်ဒီမှာပြောမှုကျွန်တော်ဖုံးမှာကြည့်နေတယ်ခဏလေးဒေါ်စုကြည်ကလည်း तू ကအာနာသိမ့် तू က तू လည်းရင်းတာပဲသိမ့်သိမ့်ပြနေစီဆိုတဲ့ပုံစံမျိုး तू လုတ်တာအာနာသိမ့်ပြီဆိုရင်2008ဖွဲ့စည်းပုံအခြေဖွဲ့စည်းပုံအခြေခံဥပဒေကိုဖျက်သိမ်းရတော့မှာသူတို့ကဒီ2008ကိုမပြက်ပြက်အောင်ဖျက်တာဘာလို့လဲအမှ51ပါလဲစာလုံးလာပါလဲဒေါ်စုကြည်ဘောနော်တမရမဖြစ်လို့ဟိုတော့သွေးနှောတဲ့လူတွေပေါ့နော်မဖြစ်အောင်လို့လှုပ်ထားတော့အေးဒီစစ်တပ်ကလူတွေကလည်းမလွယ်ဘူးဗျာဟဲ့တကယ်လူလေတွေဗျာတကယ်ဟိုအုံနောက်ကောင်းတဲ့လူတွေဗျာဒါတော့ကျွန်တော်ပြောမယ်ဦးတန်းရွှေထားဦးသိန်းစိန်ကတော့ဒါကျွန်တော်ကြိုက်ဆုံးတမရထဲမှာပါတယ်ဦးသိန်းစိန်ကလေထားโอ้เดี๋ยวกูก็เอาอุ้มเมี่ยวเนี่ยเล็ดแทบไปท้าออกเนาะไม่สิดตะกะหลูเนี่ยครับเนี่ยตั้วพี่แล้วตึกช็อตตอดลงไม่อยากอูตรุบาลุ๊ดออกมาส่วนตรุเยปลานอ่ะน้องตะนิดนิดๆลองอธิกูตรุจู่เนี่ยบ่งบ่อเลยเปียติล่ะเนี่ยบ่งบ่อเลยตรุลุ๊ดท้าด่าก็เลยเอาเปียอยู่ใจ4แม่นาမျိုးเนี่ยบันหนองจีอุสุโอเคเปียวไปมั้ยเนาะเดี๋ยวมาเมสเสจโปล่ะลูกคราวนี้ยูเรียกวนมาเนี่ยอาจารย์ก็อาเบตุฤများล้นนี่บีเดโอเคအာမျိုးပို့တိတိကြကြတာပို့တိတိကြကြပို့တိတိကြကြစော်ရမှာဒါလူကြီးတွေသိအောင်ပြောမှာအဲနန်းနန်းမနန်းကီဒီအမလေးကလေးချိုးချိုးတာပြပြောတော့ဟာမနန်းကီမနန်းကီမြဲပါလေဟိုနေဦးပြကျွန်တော်ပြောကျွန်တော်အဲ့ဒါလည်းပြောမှာဒီနေ့เนาะအဲမနန်းကီဒီအကြောင်းလည်းပြောမှာဟိုတည်းမမေစီဦးနဲ့ဖြစ်တာအဲ့တော့ကြတော့ကျွန်တော်လမ်းကြောင်းလို့တော့မှကြောက်လို့ကျွန်တော်ကဆယ်ရက်လောက်တည်းကကျွန်တော်အာနာသိမ့်မယ်လို့ပဲကျွန်တော်ကသိတာပေါ့နော်အာနာထိန်းလိုက်တော့ကြတော့တိတယ်ကျွန်တော်တို့ကကြိုကိုတိတာဘာလို့လဲဆိုတော့တက်မတော်ရဲ့အရွေးတခုတက်မတော်ရဲ့အခင်အကျင်းဟာခမတက်မတော်ရဲ့မှာနေဘူးတဲ့လူတိုင်းတိရခမတို့အရက်ဖက်ပြည်သူတွေကိုကျွန်တော်ကဟိုလိုပြောတာမဟုတ်ခမတို့တက်မတော်နဲ့မရင်းနှီးပဲနဲ့ခမတို့စစ်ခွေးလို့ခေါ်တာတွေရက်ပါတော့เนาะဟိုတက်မတော်သားတွေကိုစော်ကားတာတွေရက်ပါတော့အဲ့တက်မတော်သားတွေမှာလဲသူ့မိသားစုနဲ့သူ့ဘွားနဲ့သူ့เนาะရက်တည်နေရတာရုံးတန်နေရတာသူတို့မှာလဲ
ခမားတို့တဲပြောမယ်ဗျာမတခါရေးစားစားနေရတဲ့ဘဝတွေပါအဲ့ဓာရီကိုခမားတို့မလုပ်ပါနဲ့နော်နော်ခမားတို့ဥမေအောင်လိုင်းဆိုရင်ဥမေအောင်လိုင်းရွတ်ပဲခမားတို့ပြောပါဥမေအောင်လိုင်းရလဲခမားတို့တိုက်တိုင်းတွန်းတိုင်းရွတ်ရွေ့သွားမယ်လူမဟုတ်ဘူးသူကလည်းတိုင်းပြည်ကောင်းစားဖို့နဲ့ဘာသာတသနာနဲ့ဒီတိကူဆရာတော်ဘုရားကြီးတွေနော်နဲ့အကုန်လုံးလွတ်တာဟိုဘောနော်ဒီအရှင်ပါလေဇေကိနာလာအဲသူတို့ ਨੇ ပါကျုပ်ဆရာတော်ဘုရားကြီးတို့ဒီနော်ဟိုပါလိုက်မှာနော်ပါကျုပ်ဆရာတော်ဘုရားကြီးတို့ပြောတဲ့အတန်လေးဆိုရင်ဖြောက်ပြစ်တာနော်အတန်မှာဖြောက်တာနော်တစ်တော့မှာမလေးအနိုင်ကျင့်ခံရတာကျွန်တော်တစ်တော့မှာဆိုကျွန်တော်နိုင်နာမှာရက်ဆက်တယ်အမတို့ကလည်းအရန်တန်ဖိုးထားတယ်တက်မတော်ဟုတ်ကျေးဇူးတင်ပါတယ်အမဟိုကောင်းရင်တန်ဖိုးထားမှာပေါ့မကောင်းရင်ဘာမှတန်ဖိုးမထားနဲ့ကျွန်တော်ကတော့ထဲ့ပဲတက်မတော်မကောင်းရင်တက်မတော်မကောင်းတဲ့တိုင်းသွားမကောင်းတဲ့တိုင်းပြောမှာပဲအဲတက်မတော်ကောင်းတယ်ဆိုရင်ကောင်းတဲ့တိုင်းပြောရမှာပဲဒါကအရှိတရားပဲအမလူတွေပဲဗျာကိုယ်ဝက်မနေနဲ့သူ့ဝက်မနေနဲ့စကားကိုစကားလို့တဲ့ပဲပြောတာကျွန်တော်ကကြိုက်တယ်နော်အတုံးမှလည်းအမအခုချိန်ထိဘတူးရဲ့တစ်ချက်တပြားမှလည်းပေးတာကမ်းတာမစားဘူးတိုင်းပြည်နဲ့လူမျိုးနဲ့နိုင်ငံအတွက်ကိုပြည်သူလူထုရဲ့အကျိုးကိုရှေ့ချပြီးတော့မှကျွန်တော်ကပြောတာပြောပေးတာဒီလူမျိုးတွေကျွန်တော်တို့တွေပြောမှဒီလူကြီးတွေသိမှဒီလူကြီးတွေသိမှဒီတိုင်းပြည်ကိုဘယ်လိုပြုပြင်ပြောင်းလဲလို့ရမလဲငါတို့ပြည်သူလူထုတွေဘယ်လိုကောင်းစားမလဲငါတို့ပြည်သူလူထုတွေကိုငါတို့ဘယ်လိုအခွင့်အရေးတွေပေးနိုင်မလဲဆိုတာကိုပြောလို့ရမှာလေအဲ့ဒါအမားတို့ကျွန်တော်တို့ညီကောင်မောင်နှမတွေအားလုံးနဲ့ဆိုင်နေဗျတာအရှိတရားကိုပြောတာနော်ကြည့်တရားကိုပြောဇကားဘယ်လောက်မလဲမပြောဘူးကျွန်တော်ယောက်ျားယောက်ျားလို့ပဲပြောမယ်ကျွန်တော်ဘူးမှမကြောက်ဘူးဘာလို့ပါလဲကျွန်တော်ဥမေအောင်လည်းဘာလို့ကြောက်မှာတော့ဥမေအောင်လည်းကျွန်တော်ထမင်းကျွေးထားမှာမဟုတ်လားကျွန်တော်ကဥမေနဲ့ဥမေအောင်လည်းတို့တိုင်းပြည်အုပ်ချုပ်မင်းလုံးနေတဲ့အချိန်မှာတိုင်းပြည်ကောင်းရကောင်းကျိုးအတွက်ပဲကျွန်တော်ပြောပေးတာကျွန်တော်ပြောတဲ့အတန်ကြီးကြားပါစီလို့ပဲကျွန်တော်ဆူတောင်းပေးတာကျွန်တော်ကိုယ်တိုင်လည်းမြေပြင်မှာအချင်းတွေအရရက်ကိုကျွန်တော်ကိုယ်တိုင်သိထားပြီးဖြစ်တဲ့အတွက်တိုင်းပြည်ကိုဝိုင်းလိန်နေကြတယ်နော်နော်တိုင်းပြည်ကိုဝိုင်းလိန်နေကြတယ်တိုင်းပြည်နဲ့လူမျိုးကိုနော်တံပိုးမထားတဲ့နော်တံပိုးမထားတဲ့လူတွေရှိနေလို့ဒီလူတွေတက်ပြောတာနှုတ်မဆိုဘဒူးမအမောခံပြီးဒီလူစကားတွေမပြောဘူးဘဒူးမအမုန်းခံပြီးမပြောဘူးဗျာကဲအခုကျွန်တော်အသက်အနေအတွက်လုံခြုံရေးရဘဒူးတောင်းဝဲယူမှလဲကျွန်တော်ဒီလူတွေပြောလို့အဲတချို့ဆိုကျွန်တော်ပြောမယ်အဲ့ကောင်အုံနှောင်းမဲ့တယ်ဘာလို့လျှောက်ပြောရင်မှမသိဘူးလို့ပြောပြောကောင်းပြောမှာပေါ့နော်ဒါကတော့အုံနှောင်းမဲ့တာမဟုတ်ဘူးဗျာတိုင်းပြည်နဲ့နိုင်ငံနဲ့လူမျိုးကိုချစ်လို့ပြောတာမပြောရင်အနေသာကြီးနော်ကိုပိုင်ကားနဲ့ကိုပိုင်အိမ်နဲ့ကိုရဲ့စီးပွားရေးနဲ့ကိုဘကိုစားတောက်လို့နေထိုင်လို့ရတယ်ချစ်လို့ပြောပေးနေတာနော်ဟိုအရင်ကတုန်းကလိုမျိုးစောက်ပေါင်းလာမထူးနဲ့ဟိုပွားတာတွေဘာလဲဘာလဲငပွားတို့ဘာတို့ညာဖြစ်တို့လိုင်းဘော်တက်လာတာလေခမတက်လာမယ်ဆိုအစိုးရတက်လာမှာကျွန်တော်က2021ဖေဖော်ဝါရီတည့်ရက်နေ့တွေကဒီအကြောင်းကိုသိပြီးသားနော်အခုကလိုအပ်လို့တက်လာတာနော်ထင်ပေါ်ကြော်ကြားခြင်းလို့တက်လာတာမဟုတ်ဘူးကြော်ကြားရတယ်အကြောင်းမရှိဘူးနော်တက်တော့မှသွားကြည့်လိုက်အကောင့်300ကျော်ပြီနော်လူချစ်လူခင်ပေါ်မှာပေါ့ဒီတိုင်းမိမ့်နေသွားလို့ရတယ်ဒါပေမဲ့မနေနိုင်ဘူးနော်တက်ချုပ်ကားတဲ့အရွေးတစ်ခုကိုတွားနေပြီမဲတဲ့တွားတာမမလာတော့စိတ်မကောင်းကြပဲဟုတ်တယ်ဗျသူကဘောနော်ဟိုကျွန်တော်တခုပြောရမယ်နော်ဟိုကာကွယ်ရေးနဲ့ပတ်သက်ပြီးတော့ပေါ့နော်ဟိုဒီနိုင်ငံမှာအခုဟိုကျွန်တော်တို့စစ်ဖြစ်နေရပြီပေါ့နော်ဒီ PDF ဒီ EO ဒီနေစစ်ဖြစ်နေတာမှာကအများသောအဖြစ်အလုံးလုံးနေတာကဒူးချုပ်ပေါ့နော်ဘုချုပ်စိုးဝင်းပေါ့နော်အဘဟိုအဘစိုးဝင်းပေါ့နော် DSC ပစင်21ကပါနော်ကျွန်တော်ပြောလိုက်မယ်အဘစိုးဝင်းကလုံနေရများတယ်ဦးမင်းအောင်လိုင်းကြီးကကြတော့အဘကာချုပ်ကြီးပေါ့နော်ဝင်နိုင်ငံတော်ဝင်ကြီးချုပ်ဦးမင်းအောင်လိုင်းကကြတော့သူကဟိုမှာသွားတာသူကတိုင်းပြည်ငြိမ်းချမ်းရေးနဲ့အဲဒီစီဝါရေးဖွံ့ဖြိုးတိုးတက်ရေးလို့ဘာလို့ကူပေါင်းနေလဲဒါပေမဲ့အဲ့မှာဖျဲသီးတွေရှိနေတယ်ပေါ့နော်ဖျဲသီးတွေရှိနေအခုပြောမယ်အဲ့ဖျဲသီးတွေတောင်းပြောမယ်ဖျဲသီးတွေဆိုရင်ညွန်လာပြကျွန်တော်ကြည်လားညွန်လာကျွန်တော်ဖျဲသီးတော့မစားကြတော့မှညီမညီမအတိအကျပြောထားတာနော်လန်ထွက်တယ်ကြောက်စရာကြီးကိုဖုံးရေးတဲ့နေကောင်းကျမ်းပါလားဗျာတဲ့အဲကျွန်တော်ဗျာလို့အားလုံးကောင်းပါတယ်လို့ဟုတ်ကဲ့ကိုကြီးရေးတဲ့ကျွန်တော်တို့နေရတော့ပူဆိုးသွားပြီကိုဖုံးရေးတဲ့ပေါင်းမြို့နဲ့တခုလုံးအခုခုအနောက်ဘက်ဆိုရင်အကုန်လုံးနဲ့ကံမရေပြာပေါက်ချင်းပြင်းနေ ठी ပဲတဲ့ပြောပါတော့ကိုဖုံးရေးတဲ့စိတ်တို့တာကားတဲ့ပြည်သူစစ်တွေအားကောင်းတော့ငါလုံးချင်ပါတယ်နေမျိုးကိုချင်းချင်းချင်ပါတယ်အချင်းချင်းခါခါပြောပါတယ်တဲ့မရခဲ့ဘူးတဲ့မွေးထားတာတဲ့
哎，没得啦，哎啦，把这玻璃没丢呢，他不，他都都要面膜。别说他别爷嘛，来西亚么老乌的，老没表嘞，没样乌的，然后带到少年啊的，苦了高米的，给，哎啦，比如的一单没。喏，哎啦，把个就今天不得的，那个侬问你就，那个侬欧洲没弄你的。不得了，路的阿龙第八集，这侬表嘞一单的，加八集路的，这侬苏张伟的。西边嘛的也是看系列的，带来使用系列的。哎，那我比第二个兰州嘛，也是看老板嘛，也是看那兰州嘛，特兰州系列的。干嘛没有老板嘛？比第二地位高呢？哎呀，八个就记住，不能哦，他。这侬说八个就记住啊，比第二个江北路怎么来？江北路为十三点的路，这侬听的喏，这侬他代表了。干嘛没有老板嘛？比第二地位高呢？不高估。把高股当牛的老把位的大家的，哦，包牛出来的，比如龙王们出业务的，这边个干嘛个你拿的蓝西的，棉边个拿的蓝西的，或说白女的个盘米的比第二女西的，啊，多棉棉啊，第二亚的，啊，苦罗比都是亚的个，啊，毛脑跟皮大白拍的那的，表母这种表啥我们业务的，喏，这老大比都在我表边喏，啊。这种这种表面的老鼠怎么帮忙吧喏白色的来表面的来的压力强来嘛这个多这个盘看压力这看压力的该不如漏不来喏爱来的我们先留了先多少就对劲对吗对劲的多啊跟我们这啊梦这边喏这种爱人不讲现在嘛嘛跟我们现在嘛嘛看啥来喏喏喏压力强来这个多少盘看压这个的加盐的包括比都是把的表装没的提单他拿的我这个给你单给我的瞧你都没有我听的别的瞧你瞧一下嘛包的慢哪包喏对吧这种朋友拍比较这种表面的喏还有这种单位有时候没有的路的这种那个这种路啊不用上来表给比比的喏啦这有在水果店扣一下没这种路蓝的过光目的蓝泡的所以第一边过扣店扣啊没新店店新店啊没他啊我不能西里亚的阿曼的亚贝对北南应该北路没有嘛这种路南应该就是阿曼路边这种路南应该这种路路没有这种路南应该也多大问一些东西吧比方说我们表过一些东西但是我们年轻人们表过一些东西超过差阿南地点开门一些东西阿南东西吧他吧多大问一些东西我感受他的所以别那个阿妈在那路阿杜比别拉拉嘛，一都唐山的，哎，唐山的，那个人家讲的，拉的少过没少，那边不来嘛，这种啊，这种谁做的？这种啊，谁不露谁讲的？撇开的来，对嘛，这种啊咯，喏，没得有，单米有偏毛路的路，比杜路他们路没有呀，行了，哎，单米有偏毛路的路，比杜嘛，说不要在哪个年里的输赢，啊，苦来是，单米有吃的路，单米有看的路的，看啥的也都看我。变么子别物了，但这种慢这样没人哦，好了，单米个别路别子呢，啊牛肉的，然后熬蛋上的，三公米的的，一大鸡的卤的，喏，个个人个个，哦，不然呢，我呢，不然哦，怎么呢？阿他妈我们快餐那边呢，提出没有标你的卤的个，不喏，我们那年我们都在买呢，比都吧，比都吧，手比了嘛。喏，我十三年了的呀，大家说话的也你呢，他那个普通普通的呢，平时的呢，也有的呢，喏，对嘛？这种表没，这种表没，这种啊，不能过去嘛，我骗你的，这种。那么你们那个表比外，喏，你妈那个么古代的大姨妈，其实就没有的嘛，下了培养掉，喏，变成那木多嘞，大多嘞，那边利比多嘛，喏，哎呀的喏，喏，哎。喏，嘛你也来标了的嘛？地基上，地基上那么标不呀？每个喇叭过来，这种那没 ，M 三没他来吧？喏，毛来面也嘛嘞，偏的就标进路吧嘞，这种没不是我路他来嘞，是你出皮的，不打干扰，偏武器人多不嘞？我不是我干扰嘞，那是东边的出麻烦嘞，他没买嘞，不是我面路路送人比偷多嘞，这种没也没帮你那么干嘞，不是我用嘛，啥我出皮的骗你的嘞？啊，老婆老婆话，喏，不是我用完路的，老王家用完路的，喏，这种没啥的，人家来没来人家先嘛，都把的，老的东西呢变成有他给他把的，
ကျွန်တော်မှတ်မိတဲ့လောက်နဲ့ပတ်စုကိုလုပ်ရင်နဲ့ပတ်စုရုံကမှတ်ပုံနေတဲ့တကောင်စင်းတိုက်စစ်ကြတယ်လေတဲ့တခုခုလွှဲတာနဲ့မရဘူးလေတဲ့အခုအားတဲ့တစ်တလုံးအစိုးရဝန်ထမ်းလုပ်ခဲ့တဲ့အငိမ့်စားကျောင်းဆရာမတဦးရဲ့မှတ်ပုံတင်နံပါတ်ကပတ်စုစာအုပ်ထွက်ပြီးသားဖြစ်နေတယ်ဆိုတာကိုတော့ကျွန်တော်တို့ဘယ်လိုဆက်လို့ရမလဲအကိုတဲ့အဲ့ဒါလာဝကရုံရဲ့အမှားလားပတ်စုရုံရဲ့အမှားလားတဲ့နော်နော်တိုင်းပြည်မှာနော်ဒီလိုတေးသေးမွဲ့မွဲ့တေးသေးမွားမွားလေးတွေတောင်မှနော်ပြောပြရအောင်နော်တေးသေးမွားမွားလေးတွေတောင်မှခင်ဗျာစောက်ပြက်တနာတွေမရှင်းနိုင်ဘူးကျွန်တော်ဒါအတည်းပြောပြရအောင်နော်ကျွန်တော်ရိုင်းတာမဟုတ်ဘူးရိုင်းနေတယ်လေရိုင်းနေတာခင်ဗျားတို့ထင်ချင်းတို့ထင်ကျွန်တော်ကတခါကြရင်ပြည်သူလူထုတွေဘက်ကနေပြီးတော့မှအဲ့လိုမျိုးမဟုတ်ကောက်ကောက်ကြီးလုံနေတယ်ဝန်ထမ်းတွေပြတဲ့ပခုံးမမယာတူးတွေအရာခံတွေအာဏာတွေရှိတယ်ဆိုပြီးတော့ငါလုံရရဆိုတော့အဲ့ဒီအကျင့်ပြင်မရမှာအဲ့ဒီအကျင့်မပြင်တည်း၍ကျွန်တော်တို့တိုင်းပြည်ကျွန်တော်တို့နိုင်ငံကျွန်တော်တို့လူမျိုးဘယ်တော့မှမတိုးတက်ဘူးဘယ်တော့မှမကြည်ပွားဘူးเนาะအမှလာပြောတယ်ဒီမှာလာပြောထားတာเนาะဒီမှာဖုံးတယ်ဒီမှာပြောထားလို့ပြောတာမပြောရင်ကျွန်တော်ဘာမှပြောဘူးပြည်သူလူထုတွေဒုက္ခရောက်တယ်เนาะခင်ဗျားတို့အစိုးရလက်ရှိတောင်းဝန်ထမ်းဆောင်နေတဲ့အစိုးရဝန်ထမ်းတွေခင်ဗျားတို့မလုပ်ပါနဲ့တော်သင့်ပြီเนาะเนาะခင်ဗျားတို့ကျွန်တော်အချိန်ချင်းခါခါပြောနေတယ်ဒီအကြောင်းကိုအဲ့လာဝကတွေเนาะဒီ passport ရုံးဝါဝါတွေเนาะခင်ဗျားတို့နိုင်ငံနဲ့ပြည်သူလူထုပေါ်မှာလည်းခင်ဗျားတို့တဲ့ပြောမယ်ဆိုရင်ခင်ဗျားတို့ကအလုပ်တာလုပ်နေတယ်ပြောတာဘာမှကောင်းကျိုးမပြုဘူးเนาะနိုင်ငံနဲ့ပြည်သူလူထုရှိရဂုံသွေးစုပ်เนาะဂုံသွေးစုပ်တွေစားတယ်အဲခင်ဗျားတို့အဲအစင်းဒီဘာဘဒူးမဘာမှမပြောဘူးမပုံနေလာတော့ပတ်စံဘလောက်ယူတယ်ဘလောက်တောင်းတယ်ခင်ဗျားဘလို့လက်မထိုးဘလို့လူတိုင်းသိတယ်เนาะခင်ဗျားတို့ဘယ်ပြည်သူလူထုမှမတိုက်ခိုက်ဘူးအခုကစစ်တပ်တက်မတော်ဘယ်တိုက်ခိုက်ခံရတာเนาะခင်ဗျားတို့ကတော့မြေကြီးရှိရနဲ့စားပြီးတော့မှမေးလို့ဖာတမသာသမီဖြေးသီးတွေငါလို့မတောင်းစားတွေเนาะတဲ့ပြောတာเนาะရင်နာလုံးလို့ရင်နာလုံးလို့เนาะအဲကိုမိသားစုတို့ရောကိုမိသားစုကြတော့ဆင်းရဲမှာစိုးရင်လိုက်တာဆင်းရဲမှာကြောက်လိုက်တာဟမ်ဟမ်ပြီးစစ်တက်ကိုပဲမြန်မောင်းဟိုကဖြစ်ပြီးတော့စစ်တက်ကပဲအာနာထိန်နဲ့တက်မတော်ပဲအာနာထိန်နဲ့ဆိုပြီးတော့မေးလို့နဲ့ဖာတမသာသမီတွေငါလို့မတောင်းစားတွေမင်းတို့ကောင်းနေเนาะမင်းတို့ကောင်းနေဆဲတယ်ဗျာကျွန်တော်တဲ့ပဲပြောတာเนาะမေးလို့တွေမင်းတို့ကောင်းနေဖက်ခွက်သားတွေမင်းတို့စောက်စစ်စောက်တမ်းမရှိဘူးမင်းတို့ပတ်စံရတဲ့ဌာနဆိုင်ရာမှာလှုပ်ပြီးတော့မှပြည်သူလူထုရှိရတဲ့ဂုံသွေးစုပ်တယ်ပြည်သူလူထုကိုလည်းပြန်မကြည့်ပဲနဲ့เนาะတိုင်းပြည်ကိုလည်းဖျက်တယ်လူမျိုးကိုလည်းဖျက်ချင်တဲ့စိတ်တွေမင်းတို့စောက်ကျင့်နေเนาะမင်းတို့အချောင်လေးအချောင်စားတွေဒီနိုင်ငံမှာရှိလို့เนาะမင်းတို့လိုမျိုးစောက်ကျင့်မကောင်းတဲ့လူတွေကိုယ့်အတားကိုယ့်ရဲ့နှလုံးရည်နဲ့လယုံးရည်နဲ့မပြေပါဘူးကိုယ့်ရဲ့အတ္တနဲ့ကိုယ့်မိသားစုကိုကြည့်ပြီးတော့ပြည်သူပေါ်မှာအနိုင်တဲ့စီးနေလို့တဲ့အနိုင်ကျင့်တယ်အဲ့ဒါတွေအကုန်လုံးကိုခါးစည်းခံရတာတက်မတော်ကောင်လေးခါးစည်းခံရတာတက်မတော်ကောင်လေးအစော်ကားခံရတာရှင်းလားနော်မင်းတို့အဲ့ဒီစာသုံးလုံးတွေပါတယ်ဟဲ့အောင်နားမလဲဘူးမင်းတို့ကောင်လေးဟဲ့အောင်ဒီမှာငါ့ကိုလာဖမ်းရင်ငါဒီမှာချပြမှာငါပြောရုံပဲနော်မိပါလို့ဒီအဖွဲ့စည်းတွေတိုက်ခိုက်တယ်အဲ့အဖွဲ့စည်းတွေကကောင်းမှမကောင်းတာအဘကကြိုးကြီးအဘဦးမေအောင်လားကျွန်တော်တဲ့ပြောမယ်အဲ့ဒီအဖွဲ့စည်းတွေမကောင်းဘူးနော်ပြည်သူလူထုရှိရလက်ပေးလက်ယူလုပ်တဲ့လက်စားတဲ့ကွဲတဲ့ပြီးရင်တိုင်းပြည်နဲ့နိုင်ငံနဲ့လူမျိုးကိုပါဖျက်ဆီးတယ်ဒါကြောင့်မလို့ပြောတာဗျာရှင်းလားတဲ့ပဲပြောတာရုပ်တည်ပြီးတော့ပြောတာဟုတ်လားနော်ပြည်သူလူထုရှိရမတ်ပုံနေလို့ဘယ်လောက်လဲနော်လက်ပေးလက်ယူလုပ်တဲ့တိုင်းပြည်ပေါ်မှာကောင်းလားဆိုလည်းမကောင်းဘူးပြည်သူလူထုပေါ်မှာလည်းလက်ပေးလက်ယူလက်စားတယ်ကဲအဲ့လိုလူတွေဘလို့ကောင်းပါလဲအဲ့လိုအဖွဲ့စည်းတွေကိုဘလို့နှိမ်နေမလဲဘယ်လိုမျက်နှာမှကြည့်စရာမလိုဘူးဗျာငါနဲ့ပတ်သက်တာတော့ငါနဲ့သိရတော့ငါနဲ့မသိရတော့မလိုဘူးနော်မရှိနေပလိစေအိုက်ဆောက်လာဝကတွေတော့မရှိနေပလိစေသွားအိုက်ဆာသုံးလုံးတွေမရှိနေပလိစေကျွန်တော်ကလူဘိန်းအတွင်းနဲ့ပြောတာနော်ကျွန်တော်တို့ကခံစားချက်နဲ့ပြောတာမဟုတ်ဘူးကျွန်တော်တို့ခံယူချက်နဲ့ပြောတာခံစားချက်နဲ့ပြောမယ်ဆိုလို့ရှိရင်ပြီးမှာမဟုတ်ဘူးကိုယ်နိုင်ငံကိုယ်လူမျိုးကိုယ့်ရဲ့ဌာနဆိုင်ရာတွေကောင်းစားဖို့အတွက်ခံယူချက်နဲ့ကျွန်တော်ပြောပေးတာအခုကြည့်နေတဲ့138ယောက်ရှိတယ်ဟုတ်လားမဟုတ်လားခင်ဗျားတို့ပြည်သူလူထုတွေခင်ဗျားတို့ကြည့်လားအဲ့ဒီအဖွဲ့အစည်းတွေပြည်သူပေါ်မှာပဲနှိပ်စက်တယ်ပြည်သူပေါ်မှာပဲအခွန်အခတွေငွေကောက်ခံတယ်တောင်းတယ်နော်2008ဖွဲ့စည်းပုံအခြေခံဥပဒေတွေကပုံမှန်တွေနဲ့အညီလှုပ်ရှားနေတဲ့အဖွဲ့တွေဗျအဲ့လိုလှုပ်ရှားနေတဲ့အဖွဲ့တွေကဘာဆောက်ပြောမှမခံရဘူးအခုလည်းညီတွေပဲဒီကောင်လေးနော်တိုင်းပြည်အုပ်ချုပ်တဲ့မင်းလှုပ်တဲ့လူတွေသိပါစေလို့ကျွန်တော်ပြောချင်တယ်ဒီကြကြစီစီလုံးဝလူကိုခွဲပြီးတော့မှထဲ့ထားเนาะမဟုတ်တဲ့ကောင်တွေကိုအကုန်လုံးတုတ်တင်ရှင်းလင်းပြအဲ့ဒါဆိုရင်တိုင်းပြည်ကောင်းမှာတိုင်းပြည်အေဂျင့်မှာတိုင်းပြည်ကောင်းသားမှာเนาะကျွန်တော်ပြည်သူလူထုဘက်ကမခံနိုင်လို့ပြောတာပါเนาะပြည်သူကိုเนาะပြည်သူကြီးကပတ်စံယူတယ်
不生出来比比东西啊，喏，没帮你多来多别别别，把你别别别，别别别别，把你别别，这种没标准的，他出来的，不生出来，就没意思没得有边，喏，国民大都叫了，钱拿了，国大的米的叫了，买了和 private 账户嘛，他的，哎。有英格兰讲嘛，罗布鲁姆、布鲁姆那里海，那么的有，嘛大马那皮罗马最近做的，到中央代表了，喏，中央给有哪些呢？代表七的谁呢？中央表了，卢表七的谁呢？中央表了，奥丹么讲呢？奥丹啥么路呢？没有拉瓦干么搞路？没有沙东路么搞路？没有巴斯布用培养搞么皮皮？少归我们晒的黑啊，行了，喏，没有路了，没有地的，没有过来不生的，没有吃不来了，哎，没有把少归我们西路，没有连嘛。哦，我到我把嘞，人生阿也是一样咯，哈。阿个人呢，我今呢，没有把路，第六秒 A 呢，少五呢，你比到，没有去比度的，都快要来参加了，没有比度来么几多，好啦，哈，哈，没有去不是嘛，老话讲的，好嘛，但是你阿比度的，哈，六比六抓不，六比的嘛，中看不，你嘛六秒的，哈，没有不是老话讲的嘛，特别的阿是的，估计么现在的阿比度看阿没的，哎你嘛的。嘛，住你啦，你来住看你啦呗，家多呀，刚东往拆款下来，俺来得了嘛。喏，表皮说喏，骨头不硬的话没有，俺们这样有原因有表嘛。俺那我单独比的，路面啊，地不路的，看那路比都路路的嘛啊呢。看那路嘛，大爷们们那个哎，看那路哎的路的呗，看那路哎路的家，看那路端的没得么塞乎，喏，这种表情啊，看那路没帮人路的，看那路面筋用多了，看那路干粮用多了。看那路的干什人用多了，看那路一比几多了，看那路谁了？这种没几没，哎，把路谁打的？看那路八路路，八路谁打的？谁亏了多了？八路谁打的？来谁呢？看那路等你了，不等你了，帮等你了，爱路的，对了。没事的，帮的，我这上哪里干来？把扫路收的，现在要么退了，退了，没帮你来，没帮你路，现在让帮你白路。第二样，第二欧洲嘛样。地南洋地路嘛，欧洲乌洲路线，看咩啊？老早的路的，啥比较单的，就业，就偏路偏是老的了，地路的呗。看咩啊？单有表达呗？钱啦，单表达，没得有看咩？半年啦，半年的，像那个比如就先修比较嘛，像那表达了，地比如的要来打的有哪么来有？喏，看咩啊？路啊嘞，交的啊嘞，欧洲嘛，没帮你没样的，打的，对对，给你东当当来背来的，南当当来背来的，看咩啊？爱交了，看咩啊？路少不少的。喏，这种伢伢们，看到对对个人呢，变味了，变来了啦。看别人比都路路过来呀，来过过来，挨打挤的。现在个嘞，谁敢伢提升我嘞？将来培养嘞，米苗来，医保来的，那不？哎，米苗来，医保来的，努力啊呗，刚上的家伙。现在个咯，都是标准，是亏的呗，骗的，对么啦？现在个，是哪里的？对不咯？苗苗岁数看没有，苗苗不能看呀啦，那这么罗呗，喏。爸妈嘛，就爱烧火似的，啊，工人跳不来，吃得了跳不来。爸妈不爱你呢，还有闹嘞。这种他，这种这种不买你，不要的。这种个，哎呀，我刚不过这种多钱呐？他们买路里嘛，刚不要的嘛，田里，地子田里白了，老古这种表啊，地脏哦，喏，老话讲的喏，表嘞的嘛，喏，楼上嘞呀，对面嘛，碰的呢，我嘛，奶奶家伙偷款背的，没路的，跑单哪里？这种谁让谁的？这种。这种啊，不会那个嘛，这种表嘞是讲这种大文有的喏，这种难买的比谁都么苦喏。啊，不会是这苦个嘛，讲了嘛，讲了这种表路，这种谁都路，这种表了喏，这种和端老些看那么，爸妈们老的呢，对吧？啊，讲了谁在打欧洲，谁在讲讲的一边他，少老少的他，喏，哎嘛，哎呀，谁看人家来等你，不生来家的，啊，苦啊，哎，老话讲讲的呀，怕讲的嘛，那么的有喏，哎。比如路路些嘞，烧山当嘞，比所有嘞便宜多嘞，哎呀，可能都生产几几嘞，喏，山东龙州比较，可能烧香的是啥个？山东龙州那个土生生的话啊，破一边，哎，都破的嘛，便宜些做人，可能都比如路路不如广东嘛嘞，可能都比如路路的低点嘞，对了，可能都实在几个烧矿没出嘞，可能都比如路路的低样都能表表的呀。大概咱们有偏心的那个，明明也过错，喏，明明也没打住，明明也挨打，我这边了嘛，偏心的那个，他们还一片破气，谁这个偏心的也没有，哎，打包包了，哎，他们说第一个也给嘛，谁了对了，他们说老王搞谁了，啥东龙谁了，
啊，干粮那我塞了，米钱用可买肉塞了，可买肉适当我会把肉塞呢，适当可买肉把它漏了，可买肉漏了爱煮的，对了。师傅讲，你那一面马皮马面还细的，这种我来细的，不不，单皮肉漏的了，单皮肉还别讲漏的了呀。哎，这么多刚刚漏了，这么多被塞了，这么多被大家看见呀了，这么多是哪里的？他们把地嘛都地给你的，啊，这个等下东里那这边嘛，先拿的 ，D S 做的，啊嘛，东里那这边嘛，先拿的 ，D S 一路 ，D S 二路，那先拿的讲的，旁边嘛，你的讲的，爸妈没得要，旁边嘛，没得别的，没路的呀，讲了少，比都路路也高，都有少，比了嘛，哪样我偏心你的偏低的？哎，我爸家就几乎没有了，我爸都。不露内内么咯？哎，露流啊！把地破西流，不露破西么咯？这我没见呐。喏，地露的破地也蛮地啊，破地也蛮。爸妈那边来有么露进步？爸妈么地进步？这我露。喏，少那边来有来拉么露呢？不是那这些嘛，有在少装不起有。这我露哪个？这我大米，这我露油，这我露皮都露都光大不白露嘞。这我露皮都露都嘞，地地安嘞，麦地安嘞，西地安嘞，地不白露嘞。喏，为哪样子啦？奶奶大人有听到的为难的要吧看见比度路路是狗对手比较嘛压力不散的路比较嘛比度路路也啊就是说哦啊就这啊就这样装的要没给别人待遇啊特别细的哎呀为难的我无比看见了那看见了这一拿对面那为难的不得的看见了新民时间的是比的看见了奥带么家呢看见了老外家呢不是我用啊路的地嘛代表了喔这么这个了都阿弥那不用的呢不是我用完的比较嘛那不是我用了老外用了嘛对那不用的呢背不来的哎老奥带么家呢看别人爱着我没活目的没没得嘛目的没那目的撇的看别人怎么样那不用的呢看别人的难看着我脱困没的给这个路了这个路片的一花机喔这么人人是要嘛这样的都要听难不看别人难看着我的比较看别人都不要把皮切嘛了啊看那罗么地，看那罗锅地锅带不，好了，谁阿姨不，啊，对吧你，新鲜的的，这嘛江西嘛，人家人家西嘛都有的，留在东镇的本身有啦的，哎你江西嘛也没帮的呢，看那罗南岸家伙脱困回来的，看那罗给罗，这苦苦片看那罗老外家有你吧的，大碗看了，毛了面样的，行了，俺罗路的，这罗罗打地路喏。这种没地的路的，你还是吗？看那路，比都路路的地的米，比都路路的，这种都不表扬没？看那路，这么多以为没毛呢，实在的有没毛呢？看那路，切干家家，端家家呢？比都宝马把土里啊，也是那样的，把肉那样的做，看那路身上，看那路这种表面，哦，单比。那种那是你陪我一拉爹那样的，啥皮的皮的哪个？他们说哎那就是那别的屋的路没那漂亮他们说我对了哎那就是那别的屋的路没那路没来的那路没来的这种表演在做了哎找你表演那路没来的他们说别的路路的别都快要了